当神が judgment 인간이로 judgment 시인제부하러허비라허비라허비이거소이니사비나사비시인제소라루다이루다이루다이나카시인카야나카시인카야attention 是看嘛嘞，是你看下不起嘞。attention 是看嘛嘞，是你看下不起嘞。对比脑嘞，是你看下不起。对比脑嘞，是你看下不起。如来如来，如来如来。比如说，你这边个，耶稣基督，我用基督说耶，那看是你看。attention 是嘛嘞，是你看下没？但是你马来西亚没？对比脑来西亚看。对比脑来西亚看。耶稣基督没有基督嘞。耶稣基督没有基督嘞。但是你马来西亚真是嘞。但是你马来西亚真是嘞。对比脑来西亚看呀，真是的。对比脑来西亚看，真是的。对吧？记。第一件话，变现金那解析。你敲他们手嘛？耶稣基督用钱比了地罗多到地呀，我变成人的口头，口头比了嘛是？讲起嘛，最多也不能是嘛是？但地罗地的，可以。你可能他们手脚咯，变成一天嘛地罗地的路的。用给人听，他们听嘛，阿人听，阿人听我罗听阿尼啥，伊罗比的路，人家阿尼口头没口头就啊，通用巧嘛是，少几块他就死比罗阿爷吃嘞，然后阿爷吃不死，伊那么多通用吃罗，阿几股死也难跑，几百个几股死，几百吃罗阿六股死。六股死，老干嘛？在深圳嘛，这样听下苦苦，六别的，啊，欠别的，啊，贷别的，啊，算别的，万达别的，啊，困业别的，阿六别的，哎罗，还要别的，啊，欠，啊，贷，加嘛钱，万达，欧沙，比西比亚，啊，算股。白露啊，冬恰的嘞，苏拉古西西嘛的，露天的龙头，六月三头我戴么好，黑鸭也三头的黑鸭，西西西，西西西也那看嘛，露那素白西，素松松的露那素雅的，哎啦，素松松的露着咯，毛天嘛比恰看没，素雅没露着嘛，这多呢，也先来没，先来比你低。好嘛，亚洲亚的，边缘片的，欧洲的边缘片的，地空用可能叫做欧洲的边缘来片的，地亚土鸡来片的，地亚土鸡来片的，边缘来片的，啊，新的片来片的，地亚来片，还有西京那边沙亚，地亚土和沙亚，地嘛。台面的问题嘛，那里也都啥呀？哎啦，后边呢？哎，我新新东嘛，热车出来嘞，爱买新嘛不？哎，哎啦，热车，哎啦不？热车出来，得几大路嘞？好透的，啊，得新嘞，新的可怜的路嘞，那是快比嘛，得是不好透过来，得是不强大的。所以嘛，在新的路线，对，有点偏大嘛，喏。好的，有点，我们那么在那看的，偏偏大。偏大。哎啦，后边呢？这个，那么你古多没？那么你个这个咯，很多业绩的，他就来升级，那么你。新人进步没地那么嘞，喏，地里啊嘛，泡沫才地吃开，不玩了，家农比地吃比大嘞。
四人间变不停。四人间你干嘛嘞？所以皮阿表嘞，咪咪咕咕四人吧。走。咪咪咕咕四人吧。咪咪咕咕四人。咪咪咕咕四人。四人间对家，六妹。四人间对家六妹。咪咪咕咕四人吧，咪咪咕咕四人吧，咪咪咕咕四人多徒弟，咪咪咕咕四人多徒弟，四人金对干了，四人金对干了，哎你妈了，哎你好，那么你妈的了，哎，咕咕咕没四人，你妈的看下没，都妈的他看下没，我那天这得去。哎呦，四人间的嘛，阿弟们不是的耶稣啊，阿弟是的这种菩萨，阿弟就这种看下面，阿弟就都把嘛注意了，千比比喽，来看比来看下嘛，地嘛臭嘛，阿弟他四人相处了，那就是四人那个阿爷爷进来了，四人间的。都嘛，三米外奥嘛，东呢离嘛三米外奥了，是不？四人间呢嘛，嘛奥人东呢离他呀看下了。东呢离看下人呢，米老五嘛呗，呵呵，冇买家五嘛呗，把比如说你那姑姑姑嘛咪死的，不？哎咯，你家把表嘞说，这个十点，东十点，东十点，怎样啊？哥哥哥死人嘛，他妈死人钱对家了没？走。哥哥哥死人嘛，他妈死人钱对家了没？死人钱对家了没？是吧？反正，皮阿爷死人钱啊了没？皮阿爷死人钱对家了没？皮阿爷死人钱啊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 了没？六爷死人钱啊了没？六爷死人钱啊了没？咪咪咕咕四人多徒弟，咪咪咕咕四人多徒弟，阿差四人钱你敢动？阿差四人钱你敢动没？哎呦，咪咪咕咕四人不如啦，如嘞，如嘞，给咪咪咕咕白如四人嘞，是嘞，倒闭，要么，后面呢？哎呦，咪咪咕咕四人嘞，是啦，也酷。你在前代阿布亚代嘛，咪咪咕咕四人部，皮阿挺彪嘞。English 个 English 啰嗦呢。Judge yourself. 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 干嘛啰嗦呢？咪咪咕咕四人吧。咪咪咕咕四人吧。咪咪咕咕四人吧。把出来 statement 好，把那说明。我这嘛，把那收银 statement 嘞，老好物，老是老叫着多亚没亚物，哎啦老，后边呢？给，得给得给咯，有来有来，有来有来喏，高嘛？高物，漂嘛啦？漂嘛物，慢啦？慢物。But do my job.Not qualified to be a judge. So, where do we get the money? Where do we get the money? The yard is low, and the swan is. Machine! See that? Machine! Machine! Edda! Number two, Kaya. Edo, Tabi, Pia, Biore. Pia, Biore. Judge yourself. Judge yourself.哥哥哥，四人吧。哥哥哥，四人吧。大妈，四人钱对家多没？大妈，四人钱对家多没？哎呦，不要变迷糊了，就是家里的哥哥哥，就那个四人吧，没。
ူလူစီရင်ရရလည်းလူကိုကျွန်တော်မစီရင်တတ်ပါဘူးကျွန်တော်မစီရင်တတ်ပါဘူးစီရင်လည်းဆိုရင်မရှိပါဘူးပြတ်ခင်ပဲလို့လို့ရပါမယ်ပြောင်းပြီးလိုက်တော့တရားကစမ်းစာထဲမှာလည်းပြောတယ် God is judge of all God is judge of all the living and the dead the living and the dead ပြတ်ခင်ဒီရှင်နေတော့သူတွေကိုလည်းစီရင်နေပြဖြစ်တယ်။ပြားရည်ရှင်နေတော့သူတွေကိုလည်းစီရင်နေပြဖြစ်တယ်။ဒီပြီးတော့သူကိုလည်းစီရင်တော့သူဖြစ်တယ်။ဒီပြီးတော့သူကိုလည်းစီရင်တော့သူဖြစ်တယ်။ဒီမကြည့်တော့ကျမ်းစာအဲ့လိုပြောတယ်။အဲ့တော့သူကအတိပယ်ကရှင်နေတော့မှလည်းပြားစီရင်လား။စီရင်တယ်။စီရင်တယ်။ဒီပြီးတော့ရောစီရင်တော့မယ်။စီရင်အောင်ပါပဲ။တင်းကြရည်ခေါ်ထုတ်ပြီးတော့ထတ်စီအောင်မှာလူတိုင်းလူတိုင်းခရိယာဟုတ်ဟုတ်မဟုတ်ဟုတ်တော့ပေါ့လားဟုတ်တယ်ခရိယာလည်းပဲတည်ပြီးနောက်စီရင်ခံရဖို့ရှိလားရှိတယ်ရှိတယ်ကျမ်းစာထဲမှာအုပ်ရှိထားတယ်ဒီမှာကြည့်ဖယားဟာအသက်ရှင်သောသူကိုတည်တော်သူကိုစီရင်တော်ရှိတယ်ဆိုစင်ဖယားကအသက်ရှင်တဲ့လူကိုဘယ်လိုစီရင်တယ်လဲဆိုတာကိုတော့တစ်စက်ပြန်လေးလာရှင်နေတဲ့လူကိုဘုရားပင်ကြီးနဲ့စီရင်တယ်ဆိုရင်ဘုရားကယုံကြည်သူတဲ့ကိုဆိုရင်ဘုရားရဲ့ဝိညာဉ်တော်ထည့်ပေးတယ်ဘုရားယုံကြည်သူတဲ့ကိုဘာထည့်ပေးတယ်ဝိညာဉ်တော်ထည့်ပေးတယ်ဝိညာဉ်တော်ထည့်ပေးတယ်ဝိညာဉ်တော်ကဖွင့်ပြတယ် reveal ဖွင့်ပြတယ်Yeah. Conviction. Conviction. Now da ya da si. Now da ya da si. Oh, yeku ku mien da si de. Oh, yeku ku mien da si. Now da ya da si de. Now da ya da si. Oh, yeku ku mien da si de. Oh, yeku ku mien da si. Now da ya da si de. Now da ya da si. Bidu lou de le. Win yin do. Win yin do. Bidu lou de le. Win yin do. Win yin do lou da. Di lou su yin yin.ญาตาตมีผู้นี้ดีป่ะเนาะจันทร์นี่อายุจันทร์เนี่ยมื้อนี้ล่ะ Judge me O Lord Judge me O Lord ญาติเกจนกูสิจ้อดอกูอ่ะจนกูสิซี้ดอกูอ่ะจนกูสิซี้ดอกูอ่ะสาธุอะอเมียจิเบติชินสัตว์ท่าล่ะเนาะติชินสัตว์ท่าล่ะสาธุแท้มาဖျားရခင်ကျွန်တော်ကိုစစ်ကြောတော်မူပါအဲ့ဒီလိုဒီချင်းနေအများကြီးပဲကြံ့ညွတ်နေအများကြီးပဲအဲ့ဒီတော့ဒီလူတွေကဒီပုဂ္ဂိုလ်တွေဟိုဓမ္မဟောင်းခေခရေဓမ္မဟောင်းခေခရေကသူများရာကိုယုံကြည်တဲ့လူတွေကစစ်ချင်းစားပြီးတော့သူတို့ကဖျားစီမံဖျားကိုပြောတယ်ဖျားရခင်ကျွန်တော်ကိုစစ်ကြောပါကျွန်တော်ကိုစစ်စီပါကျွန်တော်စိတ်အလုံးကိုတတ်ရှင်းစီပါတို့ကအဲ့ဒီလိုပဲတင်းဆက်ဆူအဲ့ဒီစူတောင်းချက်ဒါစူတောင်းချက်လည်းဟုတ်တယ်အဲ့ဒီဥစားတွေကိုဒီချဖတ်ကြည့်တဲ့အခါကျတော့ဩလက်ဆက်တော့ကိုယ်စိတ်အလုံးကိုဖျားရှိမှအသိဉာဏ်မှဖျားရှိမှဖွင့်ထားပြီးတော့နှိမ့်ချတဲ့အလုံးသားနဲ့ကြာကြည့်ပုံမှန်ဘာဖြစ်ရှိရဖို့ဘူးတော့မသိဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကကိုကူကူဘာဖြစ်ရှိတယ်ဆိုတော့ကိုမမြင်ဘူးလေမမြင်တဲ့အတွက်ကြောင့်အရာခတိကိုမြင်တဲ့ဖျားကိုတောင်းပါရဖျားကြည့်ကျွန်တော်ကိုစကြောပါကျွန်တော်ကိုတော်ရှင်ရှိပါကိုတော်တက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 ်ရှင်တဲ့တက်တက်ရှင်ခြင်းဆိုပြီးဖျားကိုပြောပြပြောပြတဲ့အခါကျမှဖျားကပုံကိုဖွင့်ပြဖွင့်ပြတော့တော့ဖျားသခင်ကဘာကိုစစ်ကြောတယ်မနောကံနောကံဖျားဘာစစ်ကြောတယ်နောကံဖျားဘာစစ်ကြောတယ်နောကံမနောကံနဲ့စစ်ကြောတယ်ဝစီကံနဲ့စစ်ကြောတယ်ဒီပြောတဲ့စကားအလုံးတိုင်းအလုံးတိုင်းကိုစစ်ကြောတယ်ပြီးတော့မှ
ိုပြုမှုတဲ့အရာကိုလည်းစစ်ကြောဘုရားသခင်ကအဲ့တော့ဒီကောင်ကဘုရားကိုအချိန်ပေးထားတယ်အသက်ပေးထားတယ်အခွင့်အရေးပေးထားတယ်ဥစ္စာပစ္စည်းပေးထားတယ်အစွမ်းပေးထားတယ်ဘုရားသူများကိုစာတင်ပေးတတ်တယ်အစွမ်းပေးထားတယ်အဲ့ဒါဘုရားကိုပေးထားတဲ့အရာဒီတိမ်ထားဖို့မဟုတ်တိမ်ထားဖို့မဟုတ်ဘုရားကိုပေးထားတော့ရာသီဘုရားကိုပေးထားတော့ရာသီသိမ်းထားဖို့မဟုတ်ဘူးသိမ်းထားဖို့မဟုတ်ဝိညာဉ်ဖို့ဝိညာဉ်ဖို့သူတပားကိုကောင်းချီးပေးဖို့သူတပားကိုကောင်းချီးပေးဖို့ဘုရားပေးထားခြင်းဖြစ်တယ်ဘုရားပေးထားခြင်းဖြစ်တယ်ကျမ်းစာချီးပေးထားတာရောကျမ်းစာချီးပေးထားတာအသက်ရှင်ချီးပေးထားတာရောအသက်ရှင်ချီးပေးထားတာရောဥစ္စာပစ္စည်းပေးထားတာရောဥစ္စာပစ္စည်းပေးထားတာရောသူများကိုကောင်းချီးပေးဖို့ဒီနောက်တော့ဒီလိုညောင်တီဆောက်ဖို့အတွက်ဖြစ်တယ်ဒီနောက်တီဆောက်ဖို့အတွက်တိတ်ထားဖို့မဟုတ်ဘူးတိတ်ထားဖို့မဟုတ်ဘူးတိတ်ထားဖို့မဟုတ်အဲ့တော့ဒါဖရာရဲ့လို့တော့ဖရာရဲ့ရွေးချက်ကိုတည်ဖို့လို့အဲ့ဒီလို့တည်ပြီးတဲ့ခါကျတော့မန်းဖရာကိုပြောရတယ်ဖရာကကျွန်တော်စစ်စီရကျွန်တော်ကိုယ့်ဘာကိုယ်မစစ်တော့ဘူးအများကြီးပဲဘူးအဲ့တော့ဖရာသခင်ကစစ်တယ်ဆိုရင်ဖရာအကုန်လုံးစစ်တယ်နော်ဟုတ်လားစဉ်းစားနေတဲ့အရာတော်မှပါလေစစ်တယ်ကဲအဲ့တော့အဲ့ဒီလိုနီးနေနိုင်တိုင်းမိနစ်တိုင်းနိုင်တိုင်းမိနစ်တိုင်းအချိန်တိုင်းကျန်ကင်းကျွန်တော်ကိုစစ်ပါအဲ့ဒီလိုပဲအဲ့တော့ကောင်းစုံပါလေဆိုconcordance နဲ့ချာတက်ရင် judge me ကျွန်တော်ကိုစစ်ပါဆိုတဲ့ကျမ်းပတ်ကြီးများရှိတယ်အဲ့ဒါကိုသတ်သတ်ကူချာကိုဗလာစာအုပ်ထဲမှာကူချာအဲ့ဒါလေးကိုကိုတို့ကူချာလည်းတော့ပါကိုကိုကိုပြပါစစ်မယ်ဆိုတော့ပေါ့ပါဘောဘောပြီနော်ဆိုတော့နေ့တိုင်းအချိန်တိုင်ကိုကိုကိုစစ်ဒီမိကိုကိုစစ်ကြောတယ်ဆိုတာလူရဲ့ပေဒံနဲ့ကိုကိုကိုတိုင်းလာလားခရားရဲ့စံနှုန်းနဲ့ခရားကကိုကိုစစ်ခွင့်ပေးတာလားခရားစံနှုန်းနဲ့ခရားကကိုကိုစစ်ခွင့်ပေးတာအဲ့အဲ့ဒါပဲအဲ့တော့နာမန်ဒေနာမန်ဒေဘာကြောင့်လဲဆိုရင်နာတို့ဂိုင်းကနာရဲ့ယုံကြည်ခြင်းနဲ့ငါကတဲ့အောင်အသက်ရှင်လို့လူရဲ့ပေဒံနဲ့ကိုယ့်ကိုယ်ကိုတိုင်းလာလားမှားဘူးလူရဲ့ပေဒံနဲ့တိုင်းရင်မှားတယ်မှားတော့အဲ့ဒါဖျားလက်မခံဥမာရိုမန်ကက်သလစ်ကရိုမန်ကက်သလစ်ရဲ့အစည်းနဲ့ကိုကိုကိုတိုင်ပြီးအသက်ရှင်ရင်မှားတာအဲ့ဒါဖျားလက်မခံဟုတ်လားဟုတ်တယ်ကဲနှစ်ချင်းကလည်းကိုနှစ်ချင်းရဲ့ doctrine နဲ့ကိုအသက်ရှင်ရင်ဖျားကြိုက်လားကြိုက်တယ်မကြိုက်ဘူးအဲ့ဒါဓမ္မမို့ရင်လူမျိုးရဲ့ culture ခေါ်လူမျိုးရဲ့ယဉ်ကျေးမှုနဲ့ချင်းကချင်းလူမျိုးရဲ့ယဉ်ကျေးမှုနဲ့အသက်ရှင်ရင်ရောဖျားကြိုက်လားမကြိုက်ဘူးမကြိုက်ဘူးအဲ့ဒါမျိုးမဟုတ်ဘူးဖျားကနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းဖျားသခင်ကပဲကိုကိုစစ်ကြောတာကိုပဲကိုကခွင့်ပြုတယ်အဲ့ဒါမိမိကိုကိုစစ်စီရင်ခြင်းပဲဟုတ်ပြီနော်ကဲအဲ့ဒါတခုကဲနောက်ထပ်တခုတော့ကျွန်တော်တို့အားလုံးကတမီးသားစုပဲအသင်းတော်ထဲကလူတွေကြီးပဲဟုတ်လားဒီထဲမှာနှစ်ယောက်ရံဖြစ်တယ်နှစ်ယောက်ရံဖြစ်လို့မတည့်ရင်အပြင်လူနဲ့သွားပြီးတော့စီရင်ခံရမလားတော့ဘူးဟုတ်ဘူးမရဘူးဖျားပြောမလို့ချင်ဘူးဒီထဲမှာဖျားသားတမီးအချင်းချင်းမတည့်ရင်ဘယ်လိုလုပ်ရမလဲဒီအရေးပြန်ရမယ်တော့ကမှတော့နေကြောင်းနေပြ။ကိုချင်းကိုချင်းဒီမှာဒ
ြည်လူတွေအတင်းတော်ထဲမှာရှိတဲ့လူအလုံးဆိုတင်းတော်ထဲမှာရှိတဲ့လူအလုံးအရောက်တန်းရဟာအရောက်တန်းဟာတရားသူကြီးပဲဖြစ်တရားသူကြီးပဲချင်းချင်းလားခန္ဓာပြီတင်းတော်ထဲမှာရှိတဲ့တင်လို့ဒီတင်းတော်ထဲမှာရှိတဲ့တင်လို့ဒီတရားသူကြီးဖြစ်တရားသူကြီးဖြစ်တယ်အဲ့တော့အပြင်လူမှာသွားစီရင်ခံရမလားခံရဘူးမခံရဘူးအခုဒီထဲမှာရှိတဲ့တရားသူကြီးနဲ့ပဲစီရင်စီရင်စီရင်ဒီလိုလို့ကလူတယောက်အပြစ်ရှိရင်လူတယောက်အပြစ်ရှိရင်တယောက်ကပဲသူ့ကိုသွားပြောတူတူလေးပဲပြောဒီအဲ့ဒါလို့ကဒီရှိတယ်ဒီအဲ့ဒါလို့ကဒီရှိတယ်အတတိကြတယ်ဒီအဲ့ဒါလုတ်တလားဥပမာသူကညင်းတယ်လို့ဒီတတိကြပြီသူကပြစ်ရှိတယ်လို့တတိကြတယ်ဒါပေမဲ့ကျွန်တော်ကြောက်ခဲ့ရသူ့တော့ပြောမယ်ဒီငါကြားတယ်နင်ဒီအပြစ်ရှိတယ်လို့ကြားတယ်သူကမလုတ်ဘူးသူကညင်းရောမညင်းနဲ့တော့သူကညင်းတယ်လို့ရှိတယ်ပြီးတယ်လို့ရှိတယ်ပြောပြီးဒါပေမဲ့သူကအပြောမခံဘူးဆိုတော့အဲ့ဒါဆိုရင်တယောက်ဖို့တော့နောက်ပေါ်တယောက်နေနေခါသွားပြီးတော့ဒီစစ်စစ်ပြောင်းဒီစစ်စစ်ပြောင်းပြောလို့မှမရရင်နောက်ထပ်၃လရောက်ခါထပ်ပြောပြောလို့မရရင်ဘယ်လိုလုပ်อ่ะသူ့ကိုသူကအတင်းတော်ကတယောက်ဖြစ်နေသူ့ကိုအင်္ဂလိပ်လို insider လို့ခေါ်တယ် insider ဒါအင်္ဂလိပ်ဒါအင်္ဂလိပ်ဒါဖြစ်တဲ့အတွက်ကြောင့်ဒီအချင်းချင်းလူကပဲစီးတယ်ဒါပေမဲ့အခုတော့ခါသွားပြီးပြီနော်သူအိမ်ကိုသွားပြီးတော့တော့မပြောဘူးသူလက်ခံလားမခံဘူးလက်မခံဘူးဆိုရင်သူ့ကို outsider လို့တတ်မှာလေအပြင်လူလို့ပဲတတ်ပါတယ်အောက်ဆိုင်ဒါပဲတတ်မှရသူကစံစကားအဲ့လိုပဲပြောအပြင်လူပဲတတ်ပါတယ်အပြင်လူလို့တတ်မှရင် indirect နီးနေသူဆုံးမခံရတော့ indirect ဖြစ်သွားတယ်တကယ်လို့ဒီထဲမှာရှိတဲ့လူဆိုရင် direct လို့ခေါ်ဖျားကပဲ direct ဆုံးမှာဖျား direct ဆုံးမှာလေဆိုတာအခုကျွန်တော်တို့ကဖျားတင်ရပါလေတရားသူကြီးတရားသူကြီးဖျားရဲ့သားလည်းတရားသူကြီးပဲဖျားသားရဲ့နှုတ်ကြီးဘုရားသားရဲ့နှုတ်ဒီဘုရားရဲ့နှုတ်ဖြစ်တယ်ဘုရားသားရဲ့နှုတ်ဒီဘုရားရဲ့နှုတ်ဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ကိုယ်တိုင်ဒီနှုတ်ကနေပဲဓာတ်ရိုက်ပြောပြီးစီးရင်ဘုရားသခင်ကိုယ်တိုင်ဒီနှုတ်ကနေဓာတ်ရိုက်ပြောပြီးစီးရင်ဘုရားကိုယ်တိုင်ဒီနှုတ်ကနေဓာတ်ရိုက်ပြောသူ့ကိုပြောပြီးတော့စီးရင်ဘုရားသခင်ရဲ့ဟုတ်လားဟုတ်တယ်အဲ့တော့ဒီမှာရှိတဲ့လူအယောက်တိုင်းအယောက်တိုင်းရဲ့နှုတ်ကဘယ်သူ့ရဲ့နှုတ်လဲဘုရားရဲ့ဘုရားရဲ့နှုတ်ဖြစ်တယ်ကျွန်တော်တို့ကအင်္ဂလိပ်လို Oracle of God Oracle of God ဘုရားရဲ့နှုတ်ဖြစ်တယ်ဘုရားရဲ့နှုတ်ဖြစ်တယ်ကျွန်တော်တို့ဟာဘုရားရဲ့နှုတ်ဖြစ်တယ်ကျွန်တော်တို့ကဘုရားရဲ့နှုတ်ဖြစ်တယ်ကျွန်တော်တို့ဟာဘုရားကိုပူဇော်ပြုသောတရားသူကြီးဖြစ်တယ်ကျွန်တော်တို့ဟာဘုရားကိုပူဇော်ပြုသောတရားသူကြီးဖြစ်တယ်နောင်ထာဝရအခြေကြရင်နောင်ထာဝရအခြေကြရင်ဘုရားသခင်ကလူကိုပဲဘုရားရဲ့ပူဇော်အုပ်ချုပ်ဖို့ပြင်ခတ်မယ်ဘုရားရဲ့ပူဇော်ဘုရားရဲ့ပူဇော်အုပ်ချုပ်ဖို့အုပ်ချုပ်ဖို့ပြင်လဲခတ်မယ်ပြင်လဲခတ်မယ်ဘုရားရဲ့ကိုယ်စားဘုရားရဲ့ကိုယ်စားအခုခင်းနေကိုမို့ခင်းနေကိုစီရင်တဲ့တရားသူကြီးအဖြစ်လဲခေါ်အောင်စီရင်တဲ့တရားသူကြီးအဖြစ်လဲခေါ်အောင်အဲ့ဒီအချိန်ကျရင်အစိမ်ခံအပြီးခံဒါပေမဲ့ယခုအတင်းတော့အချိန်မှကျတော့အလုတ်တင်လုတ်တင်အလုတ်တင်ဖြစ်နေတယ်ဟုတ်ပြီနော်ကဲ
ဘုရားရဲ့စီရင်ခြင်း direct စီရင်ခြင်းရှိလားရှိတယ်ရှိတယ် direct စီရင်ခြင်းဆိုတာနှုတ်နဲ့ပဲစီရင်တာ direct စီရင်ခြင်းဆိုတာဘာလဲနှုတ်နဲ့စီရင်တာနှုတ်နဲ့ပဲစီရင်တာနှုတ်နဲ့စီရင်တာကိုသူလက်မခံရင် outside outside တတ်မှတ်လိုက် outside တတ်မှတ်ရင် indirect စီရင်ခြင်းဖြစ်သွားတယ်indirect ဆိုပါလေတစ်စိတ်ခံဖြစ်သွားတစ်စိတ်ခံဖြစ်ရင်ဒီကနာတော့ကဲ direct စီရင်တဲ့ခံမှာဖျားတခင်ဒီအဖကတာကူဆုံးမှာတဲ့တပေါ်နဲ့စီရင်ခြင်းဖြစ်တယ်ဆုံးမှာခြင်းဖြစ်တယ်အဖကဖာကတာကိုဆုံးမရစီတဘောမျိုးပဲဖြစ်တယ်အဖာကတာကိုကောင်းစီခြင်းလို့ဆုံးမခြင်းဖြစ်တယ်ဖာကတာကိုကောင်းစီခြင်းလို့ဆုံးမခြင်းဖြစ်တယ်အဲ့တော့ဓာတ်ရိုက်ပဲပြောတာနှုတ်နဲ့ပဲပြောတယ်ဘုရားသခင်ကဆုံးမရင်ဘယ်လိုပြောလဲနှုတ်နဲ့ပဲပြောဘုရားဆုံးမတယ်ဆိုတာဘယ်လိုဆုံးမလဲနှုတ်နဲ့ဆုံးမတယ်ဘုရားဆုံးမတယ်ဆိုတာဘယ်လိုဆုံးမလဲနှုတ်နဲ့ဆုံးမတယ်ပြားဆုံးမလဲဆိုတာဘယ်လိုဆုံးမလဲနှုတ်နဲ့ဆုံးမနှုတ်နဲ့ပဲပြောတာနှုတ်နဲ့ပဲပြောတယ်နှုတ်နဲ့ပဲပြောတယ်နှုတ်နဲ့ပဲပြောတယ်အဲ့ဒါအဲ့ဒီဆုံးမခြင်းလိမ္မာစီခြင်းတို့လိမ္မာစီခြင်းတို့ဒုက္ခမရောက်စီခြင်းတို့ဒုက္ခမရောက်စီခြင်းတို့အဖဒီတာကိုဆုံးမခြင်းရှိလားရှိတယ်ရှိလားရှိတယ်ဘောနကင်ခရီးယံဖြစ်ပြီးတဲ့နောက်ပြားခင်ရဲ့ဆုံးမခြင်းရှိသေးလားရှိတယ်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 ဘာဖြစ်လို့ဆုံးမတယ်လဲလိမ္မာစီခြင်းချစ်လို့ကောင်းစေခြင်းရေပြဲစနစ်5 6ချစ်လို့ချစ်လို့ဘာကြောင့်ဆုံးမတယ်ချစ်လို့နံပါတ်1ကောင်းစေခြင်းလို့ကောင်းစေခြင်းလို့နံပါတ်2ကောင်းစေခြင်းလို့နံပါတ်3ချစ်လို့ဟုတ်နံပါတ်3ကြတော့တိတ်ကချစ်လို့တိတ်ကချစ်လို့နှစ်ကကောင်းစေခြင်းလို့ကောင်းစေခြင်းလို့နံပါတ်3ဒုက္ခမရောက်စေခြင်းတို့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 မတရားမတရားသောလောကလူတွေအပေါ်မှာမတရားသောလောကလူတွေအပေါ်မှာစင်ချင်းကြောက်တဲ့ခံမှာစင်ချင်းကြောက်တဲ့ခံမှာယောမပါစေခြင်းတို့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 ဒါကြောင့်မလို့အခုအိမ်တော်သားဟုတ်ဖျာကဒါရိုက်ဆုံးမရဲဒါရိုက်ဆုံးမရဲဆိုတာဘယ်လိုဆုံးမရလဲနှုတ်နဲ့ဆုံးမတာပဲရှိတယ်ဟုတ်ပြီနော်အဲ့ဒါ insider insider ကိုနှုတ်နဲ့ဆုံးမလို့မှသူမခံရင်သူ့ကိုဘယ်လိုလုပ်လိုက်လဲ insider လို့တတ်မှတ်လိုက်အဲ့ဒါဆို indirect ကြတော့ indirect ဆိုတာဘာလဲဆိုရင်သူကလူကပါနဲ့ဆုံးမတယ်ဆိုရင်လူလက်နဲ့ဆုံးမတယ်ဘာလဲလူလက်နဲ့ဆုံးမညညာခုနှစ်ဆလေးညညာခုနှစ်ဆလေးအဲ့ဒါပါလေဆိုရင်လူဤတန်တန်လူဤတန်ဒုံနဲ့ဆုံးမတယ်With the rod of men. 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 Rod. Lu ye lek kan dou ne soma khan ya de. Lu ye lek kan dou ne soma. Ni ya khone sali. Ni ya khone sali. Ni ya khone sali. Lu ဤလက်ကင်ဒုံနဲ့ဆုံးမခံရတယ်လူကြီးရတိုင်းကဆုံးမခံရအဲ့ဒါတွေ့ဝိုက်တော့ဆုံးမတဆင်တဆင်ခံနဲ့ဆုံးမခံရချင်းဟုတ်ပြီနော်ကဲနောက်တနည်းနဲ့ယန္တုဤနေစေညစေခြင်းကိုခံရတယ်ဗါလဲယန္တုဤနေစေညစေခြင်းကိုခံရဟုတ်ပြီနောက်တနည်းကို28 30ကို28 30ဒီရေမေတာ
ဟဲ့ဒီပြေလေးဟောဆောရနေရနေဟိဒီနေဟိကိုဒီကဲအဲ့တော့ဘုရားသခင်ရဲ့ဆုံးမခြင်းမျိုးရခုဒီနေကဲအဲ့လိုမှဘုရားခင်ရဲ့ဆုံးမခြင်း